ဇဂမီတောင်ကေဘယ်ကားစီမံကိန်းအတွက်စက်ပစ္စည်းအစိတ်အပိုင်းတွေကိုတက်မတော်ရဟန်းရှင်နဲ့ဒီကနေ့မှာတောင်ပေါ်ကိုတင်ဆောင်ခဲ့ပါတယ်ဒီကနေ့မနေ့ပိုင်းကကင်းပြည်နယ်ဖန်အမျိုးကဇဂမင်တောင်ကြီးမှာကေဘယ်ကားရဲ့စက်ပစ္စည်းအစိတ်အပိုင်းတွေကိုရဟန်းရှင်နဲ့တောင်ပေါ်ကို၄ချိန်တင်ဆောင်သွားခဲ့တာပါရဟန်းရှင်နဲ့စက်ပစ္စည်းတင်ဆောင်မှုကိုတော့ဒီကနေ့ April 29ရက်30ရက်မှာတင်ဆောင်သွားမယ်လို့သိရပါတယ်အခုလိုတက်မတော်ရဟန်းရှင်နဲ့ PC တွေကိုတင်ဆောင်ရတာဟာလူအားနဲ့မနိုင်တဲ့အတွက်ရဟန်းရှင်ကိုအသုံးပြုရခြင်းဖြစ်တယ်လို့ဇောကပင်ကေဘယ်ကားကုမ္ပဏီအတွင်းရေးမှူးဖြစ်သူဦးအောင်မောင်ကပြောပါတယ်ဒီနေ့တော့ဆိုတော့လူနဲ့မနိုင်လို့တင်ရတဲ့တော့တော့လူနဲ့နိုင်ရင်လူနဲ့ပဲတင်ပါဘာလို့ဆိုတော့ PC တွေအများကြီးရောဒါဝိတ်တယ်လည်းများတဲ့ခါကျတော့လူနဲ့တင်လို့မှအဆင်မပြေပဲလေရင်ကမတုံးလို့မရဘူးဒီ Walkie ကေဘယ်ပြီးမှသာနဲ့ဒီကေဘယ်ကြီးကိုဆက်လုပ်လို့ရမှာပေါ့ဘာလို့ဆိုတော့ PC တွေတင်ဖို့ကအပေါ်မှာအဆောက်အဦကွန်စထရက်ရှင်တွေဆောက်ဖို့ကဒါဝက်ကီကိပဲမရှိရင်ဘာမှလုပ်လို့မရဘူးလေ။ကိုလက်ရှိတောင်မှဘီလမီတဲ့အဲ့1000ကျော်လောက်ထမ်းတင်နေရတဲ့ဟာအော်ဒီအလေးပင်ကြီးတွေဆိုတော့ဘယ်လိုမှတင်လို့မရဘူး။ပုံချငွေကတော့ဟိုနေပေါ့8000တန်းဒေါ်လာ။တက်မတော်ရဟန်းရင်နဲ့ဆက်ပစ္စည်းတင်ဆောင်နေတဲ့ဇောကမင်းတောင်ကြီးကမွတ်စလီရွာကွင်းပြင်မှာလုံခြုံရေးတင်းကျပ်စွာချထားလဲရှိတာကိုတွေ့ရပါတယ်။ဇောကမင်းတောင်ကေဘယ်ကားစီမံကိန်းကိုပြီးခဲ့တဲ့နှစ်ကစတင်တည်ဆောက်ခဲ့တာဖြစ်ပြီးဒီစီမံကိန်းကိုတော့ချစ်လင်းမြိုင်တိုယိုတာကုမ္ပဏီနဲ့ဇောကမင်းမြေဖွံ့ဖြိုးတိုးတက်ရေးကုမ္ပဏီတို့ကအကျိုးတူပူးပေါင်းပြီးဆောင်ရွက်ခဲ့တာဖြစ်ပါတယ်။ဒီကေဘယ်ကားစီမံကိန်းကိုလာမယ့်2029ခုနှစ်တကြမတိုင်မီမှာပြည်စည်းမှာဖြစ်ပြီးဒီစီမံကိန်းပြည်စည်းသွားရင်တော့လူ90ဆန့်တဲ့ကေဘယ်ကား20နဲ့တောင်ပေါ်ကိုပို့ဆောင်ပေးသွားမယ်လို့သိရပါတယ်။